ကျေးဇူးတော်ရှင်ဧကမဟာကမထာနာစရိယဗဒ္ဒနာတံဝရမုံလေဆရာတော်ဘုရားကြီး29ရက်5လ2005ခုနှစ်နေ့လယ်2နာရီတွင်ဟောကြားဆုံးမတော်မူအပ်သောခန္ဓာဉာဏ်ရောက်ဒိဋ္ဌိဖြုတ်ပဋိစ္စသမုပ္ပါတရားတော်အမှတ်5ပါးကိုအာယုပြု၍ညီညာဖြတ်ကြကြောကြတရားယရဏတရားယရဏတိုင်္ဂယရဏမိပါဆရာသမားတို့အားယောသေးမြတ်လို့လက်ဆုံးမွေးရှိခိုးပူဇော်ဘုညောမန္လယောကလောကြသောကုသဝန္တပနာမစေရနာတရားပညာဝိရိယတို့ရောက်ပြီးတော့အလိုရှိတောင်းတအပ်သောမအိုမတိမြတ်နေသောနိဗ္ဗာန်တော်၎င်းဒုက္ခခတ်သိမ်းချုပ်ငြိမ်းရာပြတ်သောနိဗ္ဗာန်တော်၎င်း1500ခိရိတာတို့ချုပ်ရာငြိမ်းရာသိမ်းရာပြတ်သောနိဗ္ဗာန်တော်၎င်းဤပြီးတော့ယခုအာထုတ်ဆက်ဖြစ်သောဝိပဿနာဉာဏ်သည်ခြေမြန်စွာမဲ့ညာသို့ကျေစုပြုနိဗ္ဗာန်တော်မျက်မှောက်ပြုရနိုင်ကြသည်ဖြစ်စေလက်ရှိမှတော်ရှိမှတော်အတိတ်အကြောင်းအခြေရ5ပါးကိုပေါ်ပြပါဝိသသင်္ခါရတဏဥပါဒံဘဝဝက်အနေဖြင့်ဘဝတည်းတွေ့မှာလေကိလေသာနဲ့ကာမဝက်ကိုပိုင်းခြားပြီးတော့ထောက်ပြပါဝိသသင်္ခါရဥပါဒံကိလေသာကိလေသာနဲ့ကာမဝက်ကိုအချင်းရအနေနဲ့ဘယ်ချင်းရတဲ့တွေ့မှာလဲအတိတ်အကြောင်းအချင်းရ5ပါးဆိုတာဘာခေါ်တာလဲဝိသသင်္ခါရတဏဥပါဒံဘဝဝိသသင်္ခါရတဏဥပါဒံဘဝသစ္စာဘောတော့ဘာသစ္စာလဲအောက်ကွက်အနေနဲ့ပဲကွက်မှာလဲကိစ္ဆုပ္ပအကြောင်းအချင်းရ5ပါးပေါ်ပြပါတဏှာဥပါဒဝဥစ္စာသင်္ခါရဝက်အနေနဲ့ဘဝတည်းတွေ့မှာကိလေသာနဲ့ကာမဝက်ကိုပိုင်းခြားပြီးတော့ထောက်ပြပါကိလေသာနဲ့ကာမဝက်ကိုအချင်းရအနေနဲ့ဘယ်ချင်းရတဲ့တွေ့မှာလဲပစ္စုပ္ပန်အကြောင်းအချင်းရ5ပါးဆိုတာဘာခေါ်တာလဲတဏှာဥပါဒံဘောဝိဇ္ဇာသင်္ခါရတဏှာဥပါဒဝဥစ္စာသင်္ခါရသစ္စာဘောတော့ဘာသစ္စာအကွက်နေတဲ့ဘက်ကွက်မှာသုံးကွက်ကသမုဒိယသစ္စာတက်ကွက်ကသမုဒိယသစ္စာအခေါ်မတူဘူးလားအခေါ်တူခြင်းဆိုတော့အတိတ်နဲ့ပစ္စုပ္ပန်မခြားနာဘူးအတိတ်ဆိုတော့လွန်ခဲ့ပြီးအသုံးချလို့ရအတိတ်ကသမုဒိယသစ္စာဘယ်လိုဥရှိတယ်ပစ္စုပ္ပန်သမုဒိယသစ္စာဘယ်လိုဥရှိတယ်
ပိုင်းခြားသိဖို့မလိုဘူးလားပစ္စုပန်အကျိုးအချင်းရာ၅ပါးပေါ်ပြပါဝိညာဏယောသာယနာဖာသဝေဒနာဝိညာဏသနာဖတ်တာဝေဒနာဝက်အနေနဲ့ဘဝတည်းပြုမှာဝိပါကဝတ်ဆိုတာဘာပါခေါ်တာလဲဝိညာဏယောသာယနာဖာသဝေဒနာဝိညာဏသနာဖတ်တာဝေဒနာအချင်းရာအနေနဲ့ဘယ်ချင်းအတည်းတွဲမှာလဲပစ္စုပန်အကျိုးအချင်းရာ၅ပါးဆိုတာဘာပါခေါ်တာလဲဝိညာဏသနာဖတ်တာဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဘရောပါသစ္စာအကွအနေနဲ့ပဲပြောမှာအနာကအကျိုးအချင်းရာ၅ပါးပေါ်ပြပါဝိညာဏသနာဖတ်တာဝေဒနာဝက်အနေနဲ့ဘဝတည်းတွင်မှာဝိပါကဝက်ဆိုတာဘာပါခေါ်တာလဲဝိညာဏသနာဖတ်တာဝေဒနာအချင်းရာအနေနဲ့ဘယ်ချင်းအတည်းတွင်မှာလဲအနာကအကျိုးအချင်းရာ၅ပါးဆိုတာဘာပါခေါ်တာလဲဝိညာဏသနာဖတ်တာဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဘရောပါသစ္စာအကွက်နေနဲ့ပဲကွက်မှာသစ္စာသမုပ္ပါဒ်အကွက်ဘယ်နှကွက်ရှိတာကွက်လည်းဘယ်နှပါငါးလေးလီဒီရှစ်တွဲကိုဝိပါဒနာသစ္စာတစ်ခုသမုဒယသစ္စာဒုက္ခသစ္စာသမုဒယသစ္စာဒုက္ခသစ္စာဒီကုသောဒီကြောင့်လာပစ္စုပန်ကျိုးလာပစ္စုပန်ကြောင့်လာနာရကျိုးလာသင်္ဃာ12ပါးဝိညာတိမာရဝိညာဉ်ယုတ်ကာယနာဖတ်တာဝိညာဏနာဝါယကာမဘောသာတိသရဏနာယေဒုများနှင့်ဝိညာတိသရဏနာသုံးပါးအစဒီကာရဏေဝိညာဉ်တံဝေဒနာနှင့်သနာတတံကာမဘောနှင့်သာတိတံဒီယနာမေဝိသာဝိသုဝနိသေတာဝေကာမဝေဝိပါကဝေကာလသုံးရာလူနေပြီးသောသေကာလဒီကုသစေသုဝါကာလအောင်တိတံမာဘကာလရှင်းရမစေသေကြောင့်ရှင်းရမှာပါသစ္စုပန်ကျိုးရှင်းရမှာပါသစ္စုပန်ကြောင့်ရှင်းရမှာပါနာဂကျိုးရှင်းရမှာပါလောလီပြည့်သောအကျိတ်ကာလကိုပေါ်ပြပါဝိသသင်္ခါရဝတ်အနေနဲ့ဘဝတည်းတွင်မှာကိရိတာဝနဲ့ကာမဝတ်ကိုပိုင်းခြားပြီးတော့ထောက်ပြပါကိရိတာဝနဲ့ကာမဝတ်ကိုကာလအနေဘယ်ကာလတည်းတွင်မှာလောလီပြည့်သောတိတ်ကာလဆိုတာဘာပါခေါ်တာလဲဝိသသင်္ခါရအလွာနေနဲ့ဘယ်လွာတဲ့တွဲမှာတိတ်ကြောင်းတလွာဆိုတာဘာပါခေါ်တာလဲဝိသသင်္ခါရသစ္စာဘောတော့ဘာသစ္စာအကွက်နေနဲ့ပဲကွက်မှာယခုဖြစ်စေပစ္စုပန်ကာလပေါ်ပြပါဝိညာဏယောတာယနာဖာတာဝေဒနာတနာဝါယကာမဘောယခုဖြစ်စေကိုပေါ်ပြပါဝိညာဏယုတ်တာယနာဖတ်တာဝေဒနာဝိညာဏသနာဖတ်တာဝေဒနာဝက်အနေနဲ့ဘဝတည်းတွင်မှာလေဝိပါကဝက်ဆိုတာဘာပါခေါ်တာလဲဝိညာဏယုတ်တာယနာဖတ်တာဝေဒနာဝိညာဏသနာဖတ်တာဝေဒနာကာလအနေနဲ့ဘယ်ကာလတည်းတွင်မှာလဲယခုဖြစ်စေပစ္စုပန်အကျိုးကာလဆိုတာဘာပါခေါ်တာလဲဝိညာဏသနာဖတ်တာဝေဒနာအစွာအနေနဲ့ဘယ်လွာတဲ့တွင်မှာလဲပစ္စုပန်တုတ္တလွာဆိုတာဘာပါခေါ်တာလဲဝိညာဏသနာဖတ်တာဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဘရောပါသစ္စာအကွက်အနေနဲ့ပဲကွက်မှာ
ပိစုပန်ကာလဆက်ပြီးပေါ်ပြပါတဏှာဥပါဒကမ္မဘောဝက်အိဒီနဲ့ဘဝတည်းတွင်ပါလေကိရိတောင်းနဲ့ကမ္မဘောကိုပိုင်းခြားပြီးတော့ထောက်ပြပါတဏှာဥပါဒကိရိတောင်းနဲ့ကမ္မဘောကိုကာလအနေနဲ့ဘယ်ကာလတည်းတွင်ပါလဲပိစုပန်အကြောင်းကာလဆိုတာဘာခေါ်တာလဲတဏှာဥပါဒကမ္မဘောအစွာအနေနဲ့ဘယ်လိုတည်းတွင်ပါလဲပိစုပန်အကြောင်းတလွှာဆိုတာဘာခေါ်တာလဲတဏှာဥပါဒကမ္မဘောသစ္စာဘောတော့ဘာသစ္စာလဲသမုဒယသစ္စာပါဗျာအကွက်အနေနဲ့ပဲကွက်မှာသုံးကွက်ပါဗျာနောင်ဖြစ်လက်တဲ့အနာဂတ်ကာလပေါ်ကြပါဇာတိဇရာမရဏဇာတိဇာမရဏဝက်အနေနဲ့ဘဝတည်းတွင်မှာဝိပါကဝက်ဆိုတာဘာခေါ်တာလဲဇာတိဇရာမရဏဇာတိဇာမရဏကာလအနေနဲ့ဘယ်ကာလတည်းတွင်ပါလဲနောင်ဖြစ်တဲ့အနာဂတ်ကာလပါဗျာနောင်ဖြစ်တဲ့အနာဂတ်ကာလဆိုတာဘာခေါ်တာလဲဇာတိဇရာမရဏဇာတိဇာမရဏအလွှာအနေနဲ့ဘယ်လွှာတည်းတွင်ပါလဲနာဂကျိုးတော်ပါဗျာအနာဂတ်ကျိုးတလွှာဆိုတာဘာခေါ်တာလဲဇာတိဇာမရဏဇာတိဇာမရဏခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ရပါဗျာခန္ဓာ၅ပါးသစ္စာဖွဲ့တော့ဘာသစ္စာဒုက္ခသစ္စာဆိုတာဘယ်သဘောခေါ်တာလဲယူဘက်ခန္ဓာဟောက်ပြန်ဖြစ်စည်းတဲ့သောသဘောအစုဖြစ်ဖြစ်မှုဝေဒနေခန္ဓာခံစားတဲ့သောသဘောအစုဖြစ်ဖြစ်မှုပညေခန္ဓာမဲ့သားတဲ့သောသဘောအစုဖြစ်ဖြစ်မှုသင်္ခါရခန္ဓာစစ်စောပြုပြင်တတ်သောသဘောအစုဖြစ်ဖြစ်မှုဝိညာဉ်နဲ့ခန္ဓာသိတတ်သောသဘောအစုဖြစ်ဖြစ်မှုခန္ဓာ၅ပါးဖြစ်ဖြစ်မရဖြစ်ဖြစ်ဘာသစ္စာဒုက္ခသစ္စာပါဗျာအကွက်အနေနဲ့ပဲကွက်မှာ၄ကွက်ကဒုက္ခသစ္စာ၂ကွက်ကဒုက္ခသစ္စာအခေါ်မတူဘူးလားမှန်ပါဗျာခေါ်တူညတဲ့ပြစ္ဆုတ်ပန်နဲ့အနာဂတ်မချာနာဘူးလားချာနာပါဗျာအနာဂတ်ရောက်ဘူးမရောက်တဲ့အသုံးချလို့ရပါမရပါဗျာသူရောက်ဆဲပဲကွက်မှာရိစ္ဆတ်တော့ပြအကွက်ဘယ်နှကွက်ရှိတကွက်လည်းဘယ်နှပန်းငါးလေးလီဒီရှိသွဲကိုကျွဲချမဣတိအတ္တိအန္တရာမကြောင့်ဒီဘုရားတရားဒေသနိတာသစ္စာတိမူလသစ္စာဒုက္ခသစ္စာမူလသစ္စာဒုက္ခသစ္စာဒီမောဒီကြောင့်မှာသစ္စာဝံယူတော်သစ္စာဝံကြောင့်မှာနာမယူတော်ဒီနာ12ပါးဒီသာသင်္ကာရဝိညာဉ်ယုတ်သာယနာဖာသဝိညာသနာဥပါယံကမ္မဝါသာတိသရမဏယေလူများမြင့်ဝိညာဏသရဏသမုသုံးပါးသတ်ဝိညာဏဝိညာဉ်နဲ့ကမ္မဝါကာမဝါနိသာတိသကြားဖြစ်ရတယ်ကြားဝတ်သုံးဝနဲ့ကိလေသာဝတ်ကာလဘုရားယေနိဝတေကာလဝိပစ္စေသုဘကာလနောက်ပြည့်ကနာဂကာလ620တေကြောင့်605ပါးဣသုဘံကျိုး605ပါးဣသုဘံကြောင့်605ပါးနာဂကျိုး605ပါးကိလေသာဝတ်ကာမဝတ်ဝိပါကဝတ်ကိလေသာဝတ်ဘယ်နှပါလဲ3ပါးပါဗျာကာမဝတ်ဘယ်နှပါလဲ2ပါးပါဗျာဝိပါကဝတ်ဘယ်နှပါလဲ7ပါးပါဗျာကိလေသာဝတ်3ပါးကိုပေါ်ပြပါအဝိဇ္ဇာတဏှာဥပါဒံသစ္စာ4ပါးကိုမသိလားအဝိဇ္ဇာပါဗျာခန္ဓာ5ပါးကိုမသိလားအဝိဇ္ဇာပါဗျာအာရဏ12ပါးမသိလားအဝိဇ္ဇာပါဗျာလက်18ပါးကိုမသိလားအဝိဇ္ဇာပါဗျာဒိဋ္ဌသုတ်ပတ်တရားတော်ကိုမသိလားအဝိဇ္ဇာပါဗျာတိထိုက်တဲ့တရားကိုမသိလို့အဝိဇ္ဇာလို့မခေါ်ဘူးဟုတ်ပါဗျာသိရင်ဝိဇ္ဇာပေါ့ဒီခန္ဓာအာရဏဓာတ်သစ္စာတရားပေါ်မှာလူနဲ့ပြမတက်တော်လို့နှလုံးသွင်းမှားတာကောဝိဇ္ဇာပါဗျာနှလုံးသွင်းမှားတာအဝိဇ္ဇာနော်ဤခန္ဓာအာရဏဓာတ်သစ္စာတရားကြီးကဖြည့်ပြီးတော့မပြည့်ဘူးပါဗျာဟာသစ္စာလေဒုက္ခသစ္စာပါဗျာဒုက္ခသစ္စာတရားကြီးမထင်ရှားဘူးလား
ဒီဒုက္ခသစ္စာတရားပေါ်မှာလူချမ်းသာနဲ့ချမ်းသာမြမချမ်းသာလို့နှလုံးသွင်းမှားတာဟုတ်သိပါပါဗျာနှလုံးသွင်းမှားတော့လူချမ်းသာဘူးနော်မှန်ပါဗျာမရရင်မနေဘူးလို့ဆွဲလိုက်မှန်ပါဗျာအဝိဇ္ဇတနာဥပါဒဤသုံးခုဘဝတည်းတွင်သိပါပါဗျာသစ္စာဖို့တော့ဘာသစ္စာကာမဝနှစ်ပါးကိုပေါ်ပြပါသိပါပါဗျာအစကပြောတော့ဘေသင်္ခါရတဲ့ရှင်းနေလေးနေပြီးတော့ဘေသင်္ခါရစိတ်ကကြံပြီးတော့ဘေသင်္ခါရအစကပြောတော့ဘေကံလေရှင်းနေလေးနေပြီးတော့ဘေကံလေစိတ်ကကြံပြီးတော့ဘေကံလေကာယကံဝစီကမနောကဤသုံးပါးဘဝတည်းတွင်မှာဣတိတောင်းနဲ့ကာမဝသစ္စာဘောတော့ပါသစ္စာအကွက်နေနဲ့ပဲကွက်မှာဝိပါကဝ၈ပါးကိုပေါ်ပြပါဝိညာဉ်ယုတ်သာယနာပါသဝေနာသာတိသရမနာဝတ်အနေနဲ့ဘဝတည်းပြောမှာနော်ဝိပါကဝပါဗျာသစ္စာဖို့တော့ပါသစ္စာလဲဒုက္ခသစ္စာပါဗျာအကွက်နေနဲ့ပဲကွက်မှာနော်သစ္စာကအကွက်ဘယ်နှကွက်ရှိဒါအကွက်နဲ့ဘယ်နှပါငါးလေးဒီရှစ်သွယ်ကိုမူလနှစ်ပြားတစ်ခေါက်မူလနှစ်ပြားသစ္စာနှစ်ခုလေးမှုအတော်အင်္ဂါ25ပြေရုံများနှင့်သုဘဆက်တရားလူကဝတ္တဝါနှင့်ကာလသူများရှင်းရ20ဒီရှိတွေကိုအလွယ်ချင်းမှဒီစေအပ်သည်အန္တရာမလွတ်ကြောင်းသည်နမောတတ္တဘဂဝတောရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောရဟတောသမ္မာသမ္ဗုဒ္ဓတ္တဝိညာဉ်မြင်သူသစ္စာအဖြစ်ကမ္မတက္ကရတမာဒိဋ္ဌိအာကုသိုလ်ကံကုသိုလ်ကံတရားနာပေါက်ယုံကြည်ရမယ်လို့မဟုတ်လားဟုတ်ပါဗျာဘာနာတိပါဒသသူရမေရယအဆုံးဘာနာတိပါဒသမိစ္ဆာတိတဲ့အဆုံးကိုကျူးလွန်ရင်ကုသိုလ်လားအကုသိုလ်အကုသိုလ်ပါဗျာအာကုသိုလ်ကအကြောင်းကြောင့်အကျိုးတရားကတည်တည်ချမ်းမဲ့၌မရေတိရစ္ဆာန်ပြိတ္တာအတူတကယ်လို့မဟုတ်လားဟုတ်ပါဗျာချမ်းသာတဲ့တရားလားရှင်းနေတရားရှင်းရဲ့တရားပါဗျာအကုသိုလ်ကံကြောင့်ဖြစ်တာနော်မှန်ပါဗျာကြောက်စရာမကောင်းလားမှန်ပါဗျာဘာနာတိပါဒသသူရမေရယအဆုံးဘာနာတိပါဒမိစ္ဆာတိတဲ့အဆုံးကိုရှင်းအောင်ကျင့်ရင်အကုသိုလ်လားကုသိုလ်ကုသိုလ်နော်ကုသိုလ်ကအကြောင်းကြောင့်အကျိုးတရားကလူပြည်နတ်ပြည်၆တာလည်းမဟုတ်ဘူးနော်ရှင်းတဲ့တရားလားချမ်းသာတဲ့တရားအကုသိုလ်ကြောင့်ဖြစ်တာအကုသိုလ်ကံကုသိုလ်ကံတရားနှစ်ပါးယုံကြည်ဖို့မကောင်းလားကောင်းပါဗျာအဲ့ဒီကံအကျိုးယုံကြည်ရင်ဘေးဒီမေးကြလူသေးရလားနဲ့ကတော့မေးကြလူသေးရလားဝိဇ္ဇာတွေမေးကြလူသေးရလားကံယူတဲ့ပုဂ္ဂိုလ်နော်ဘေးဒီမေးတဲ့နဲ့ကတော့မေးတဲ့ဝိဇ္ဇာကံကိုမယုံလို့ပေါ့အဲ့ဒါကြားဘူးကနားဝမတရားရတယ်လို့ခဏကြားရမှာနားယူရတယ်နားယူဝမှာအမှန်ပြီးတော့အမှားပြောက်တယ်မဟုတ်ဘူးလားအဲ့ဒါလွင်အချစ်ပြီးပေါ့စဉ်းစားဖို့မကောင်းလားစဉ်းစားဒါကြောင့်မိမိကကုသိုလ်ကံအကုသိုလ်ကံအားလုံးနဲ့တော့တက်တော့အပေါင်းကိုပြုစုမှာငါရှင်းချင်လားချမ်းသာချင်လားလို့မိဘလို့ဖြစ်ပြီးမှာချမ်းသာချင်တယ်ချမ်းသာတဲ့အလုပ်လုပ်ရင်ချမ်းသာတယ်လို့မြတ်စွာဘုရားမဟုတ်ဘူးရှင်းတဲ့အလုပ်လုပ်ကိုရှင်းမှာပေါ့ရှင်းလားနော်လူတွေအလုံးနဲ့ချမ်းသာခြင်းတယ်နှုတ်ကတော့ချမ်းသာခြင်းလို့ရှိကောင်းရတယ်လှုပ်တာကရှင်းတဲ့အလုံးကွယ်ချမ်းသာတဲ့အလုံးကိုလှုပ်မှချမ်းသာမှအကြောင်းရှိတော့ကျိုးရပေါ်တာဘောချမ်းသာခြင်းနဲ့လှုပ်တာကရှင်းတာသူတို့ကရှင်းတဲ့အလုံးကအကြောင်းရှိတော့ကျိုးရပြီးမှာပေါ့ကဲစိတ်ဆိုးတာကုသိုလ်လားအကုသိုလ်ဟောဒါချမ်းသာတဲ့တရားလားရှင်းတယ်ဗျာစိတ်မဆိုးတဲ့အလေးကျင့်လူတွေစိတ်မဆိုးဖို့မလိုဘူးလားအဲ့ဒါစိတ်ဆိုးတော့ဘယ်ပုံမှာဆိုးတာလဲလို့ပြန်ပြီးလို့ရှိသေးပုံလို့နော်မြင်ရကြားရနားရသိရသိရသိရလူနဲ့ဓမ္မလာခန္ဓာမှာအဲ့ဒီ၅ပါးသလုံးသိချာစီစိတ်ကြည့်နော်စိတ်ဆိုးရတယ်ပါရဲ့ဝမ်းရောက်ဝမ်းသာရပါရဲ့ပါဘူးကြွယ်ကြားရဲ့အဲ့လိုစိတ်ကိုမကောင်းတော့
အဲ့ခန္ဓာသိဖို့လိုတာဗောအဲ့ဒီခန္ဓာမှာနှလုံးသွင်းမှားလို့ဖြစ်တာအဲ့လိုလေ့လာဖို့မကောင်းဘူးစဉ်းစားတာလို့တလို့ခေါ်တယ်အဲ့စိတ်ဆိုးတယ်ဆိုတာဒါဘယ်ပေါ်မှာလဲခန္ဓာပေါ်မှာနှလုံးသွင်းမှားတယ်တဲ့ခန္ဓာကိုယ်ရှင်းနဲ့လင်းပြီးမယ်ဆိုရင်ယူဘက်ခန္ဓာဖြစ်တာကြည့်လိုက်စိတ်ဆိုးကြမပါဘူးဝမ်းသာကြလည်းမပါဘူးဝေဒနာခံမှလည်းကြည့်ဝေဒနာလို့မဟုတ်ဘူးလားအဲ့ဒီပိုင်းစိတ်ဆိုးကြမပါဘူးဝမ်းသာကြအဲ့လိုချောက်သွားရမှာခန္ဓာပေါ်တဲ့တတိပညာဉာဏ်ကြီးကလို့ပညာချွတ်တယ်လို့ဟုတ်မဟုတ်ကြဘူးလားသူတို့ဆိုရင်ခန္ဓာပြုမြင်တဲ့ကညာကဒေါသမောဖြစ်ပါညာကဒေါသမောဖြစ်တာဘယ်ပေါ်မှာဖြစ်တာလဲစိတ်ပေါ်မှာကောင်းလားအဲ့ဒီခန္ဓာ၅ပါးပေါ်မှာပုဂ္ဂိုလ်တ attva လို့နှုံးသွင်းမှာမှားတယ်လူနဲ့ကြပါလို့နှုံးသွင်းမှာမှားတယ်အဲ့ဒါပြင်းညအာယုံကွယ်နော်အဲ့ဒီပေါ်မှာနှုံးသွင်းမှားလို့ဖြစ်တာဗျအဲကြောင့်မြင်တာကိုတင်ညာဖုံးတယ်တင်ညာကိုတင်္ဂါရှင်းမှတင်္ဂါကိမဲ့မြင်တာကအရှင်းတဲ့ကိုမြင်တာတင်ညာကပုဂ္ဂိုလ်တ attva တင်ညာကမိမယောက်ျားစီစစ်ဖို့မကောင်းဘူးလားကဲဒါတော့အမြင်ခံတဲ့အမှတ်မှားတော့လဲစဉ်းစားဒါကြောင့်မြင်တာကိုတင်ညာဖုံးတယ်တင်ညာကိုတင်္ဂါရှင်းမှတင်္ဂါကိမဲ့အဲတော့တကယ်သူ့ကိုမြင်ရတာရည်စည်နီးတယ်လို့မလားဘူးလားအဲ့ဒါအရှိပေါ်မှာဖြစ်တာလားပုဂ္ဂိုလ်တ attva ဖြစ်တာပုဂ္ဂိုလ်တ attva ဖြစ်တာနော်တကယ်အမြင်ခံရှုခံကပုဂ္ဂိုလ်တ attva လားအရှင်းတယ်အရှင်းပါဗျာဒါကြောင့်မိုးဆရာတော်ဘုရားကြီးကနားကတရားကိုနာဉာဏ်ကခန္ဓာလှဲလို့မဟုတ်လားဟုတ်ပါဘူးကဲခန္ဓာလှဲတဲ့ကရာဂဒေါသမောဖြစ်ပါမယ်ဖြစ်ပါဗျာဒါနှုံးသွင်းမှားနေတာကွယ်အဲ့လိုစိတ်ပေါ်မကောင်းလားအမြင်တာကိုဆင်းတဲ့ကိုမြင်တာကဲမယ်နှလုံးသွင်းမှားနေတာပုဂ္ဂိုလ်တ attva ဘောနှလုံးသွင်းမှားတဲ့အခါကျဝိပန္နတအနေနဲ့အမှတ်မမှားဘူးလားမှားပါဘူးအရှိဘက်ကလည်းပုဂ္ဂိုလ်တ attva လို့အမှတ်မှားတာတင်ညာဝိပန္နတလူနဲ့ဓမ္မလို့အမှတ်မှားတာတင်ညာဝိပန္နတအမှတ်မှားတော့လူနဲ့ဓမ္မတ attva အတိမှားတော့စိတ်တဝိပန္နတအတိမှားတော့လူနဲ့တ attva အနိကဒိဋ္ဌိဝိပန္နတဝိပန္နတတရား၃ပါးကြောင့်တက်ခါတိဖြစ်တာဗျအဲ့လိုလေ့လာဖို့မကောင်းလားစဉ်းစားဖြည်းပြီးအဲ့ဒါသဘောပေါက်ဖို့လိုတယ်အဲ့တော့ကိုယ်ရှင်းလင်းယူဘက်ခန္ဓာရဲ့အတိတ်ပဲဒီဖို့ဝေဒနာခန္ဓာအတိတ်ပဲဒီဖို့သိဉ္ဇခန္ဓာရဲ့အတိတ်ပဲဒီဖို့သင်္ခါရခန္ဓာအတိတ်ပဲဒီဖို့ဝိညာဉ်နဲ့ခန္ဓာဒီဖို့အဲ့ဒီ၅ခုအဋ္ဌမချသိရင်လူကျွဲဒိဋ္ဌိနဲ့ကျွဲဒိဋ္ဌိဗမာကျွဲဒိဋ္ဌိပြုတ်ပြီးပြန်ဒိဋ္ဌိပြုတ်ရင်ဝိဇိကတချုပ်တာပဲမချုပ်ပြီဘူးလားချုပ်ပါဘူးအဲ့ဒါကြောင့်လေ့လာကြဝိညာဉ်ချင်းအနေနဲ့သိခံဖို့လိုတယ်ဝိညာဉ်ချင်းဘယ်လိုသိခံကြမလဲအပုတ်ရတွေးတဲ့စကားမျိုးတော့အပြောရှုခိုင်းတဲ့ပုဂ္ဂိုလ်ကိုယ်ခန္ဓာဖြစ်ကိုပြန်စီစစ်ကြအဲ့လိုအပြောရှုခိုင်းတဲ့ပုဂ္ဂိုလ်အသားရည်ရော့တယ်နော်အပြောရှုခိုင်းတဲ့ပုဂ္ဂိုလ်အသားရည်ရော့ရလားမရော့ရင်စိတ်ဆိုးကြမလို့ဘူးအသားရည်ရော့လို့စိတ်ဆိုးမှာပေါ့ကိုယ်မို့အဲ့နဲ့ထိုးတယ်သူကနာရလားသူတို့ဆိုလည်းစိတ်ဆိုးကြမလို့ဘူးနော်အဲ့လိုစိတ်ပေါ်မကောင်းလားအဲ့ဒါဝိညာဉ်ကြီးပြန်ပြပရမတ္ထသစ္စာဘက်ကပြန်ရှင်းသားကဲအပုတ်ရတွင်းတဲ့စာမျိုးပြောလိုက်တဲ့အခါမြင်လာလားကြားတာလားကြားတယ်အဲ့ဒီကြားတဲ့အခါကြားရင်တတိလို့မဟုတ်ဘူးတတိကြည့်တဲ့အခါကျတော့လူလားအတန်ဆဲတာလားအတန်အတန်လို့ကြားသိတဲ့သောတာဝိညာဉ်နဲ့တရားမရလားအတန်ကယုတ်တရားမရလားညောင်းနှစ်ပါးပေါ့ဆဲတာလားနဲ့နေတယ်နေကိုတွေ့တဲ့အခါလူကတွေ့တယ်လူမတွေ့ဆဲတာကတွေ့တယ်တွေ့တာကနေအောင်ပဲတွေ့တယ်နော်တွေ့တဲ့နေကိုလည်းပြန်ပြီးတော့ရှိသေးပုံမကောင်းလားအတန်ကကြားပြီးတော့မပြည့်လားကြားသိတဲ့လည်းသိပြီးတော့မပြည့်လားနေဆာလားအနိစ္စအနိစ္စလက္ခဏာဒုက္ခသစ္စာလို့မဟုတ်ဘူးလားကဲနေအောင်တွေ့ရလားမရှိတာတွေ့မရှိတာအနိစ္စသိတာမဲ့ကလည်းမဟုတ်ဘူးလားအဲ့လိုဆိုရာဂဒေါသမောဖြစ်ပါမယ်အဲ့လိုစိတ်ပုံလို့လေကြားရ
ဒါထိတိမိမဲ့သဘောပေါက်လေ့လာဖို့လိုတယ်တဲ့ဝေဒနာနဲ့ခံစားတာလူလားဝေဒနာဝေဒနာပါဗျာနဲ့လားဝေဒနာဝေဒနာပါဗျာမြမလားဝေဒနာဝေဒနာပါဝေဒနာနော်ခန္ဓာမှာပါတိဝေဒနာပဲစဉ်းစားပါမကောင်းလားအဲ့ဒါနဲ့လူတွေကရောနေတာဝေဒနာကိုပိုင်းခြားလို့သိဝေဒနာခန္ဓာလို့သိဝေဒနာလို့သိဒါဒီလိုပါမကောင်းဘူးလားဒါမြတ်စွာဘုရားဟောတဲ့ကိစ္စပဲယူပက်ခန္ဓာရေပုတ်ကြည့်နေကြည့်တယ်လို့ဥမာပြလို့မဟုတ်ဘူးဝေဒနာခန္ဓာရေပုတ်ပမာဏဥမာပြလို့မဟုတ်ဘူးကိဉ္စခန္ဓာတဲ့နေပမာဏဥမာပြလို့မဟုတ်ဘူးသင်္ခါရခန္ဓာပြည့်ပြောပမာဏဥမာပြလို့မဟုတ်ဘူးဝိညာဉ်နဲ့ခန္ဓာမြင့်လက်ပမာဏလို့မဟုတ်ဘူးသူ့အတိတ်ပဲသိဖို့လိုတာပေါ့အဲ့လိုစိတ်သိဖို့မကောင်းလားအဲ့ဒီခန္ဓာအကျိုးပြုကိုကွယ်ရှင်းလေးအကြမကြသိရင်လူဇေတိတိနဲ့ဇေတိတိဓမ္မဇေတိတိပြုတ်တယ်ကြာမပြုတ်ဘူးလားစဉ်းစားကဲလူတယောက်ကနေပြီးတော့မတော်ရောညှိရှိတဲ့ဆင်ရမတော်ရောတွေပြတယ်အဲ့လိုပြတဲ့အခါချုပ်ပုဂ္ဂိုလ်တွေကကိုယ်ကိုမလေးမခံအဲ့လိုပြတာမခံနိုင်ဘူးတရားဆွဲမယ်အတိအပြည့်ရှစ်ပွဲနေတရားဆွဲမယ်အဲ့လိုလည်းမဖြစ်ဘူးလားအဲ့ဒါကြီးအဲ့လိုဖြစ်လာတဲ့အခါကုသိုလ်လားအကုသိုလ်အကုသိုလ်စိတ်တွေအောက်ကချဲလာတဲ့တရားလားရှင်းနေတယ်အဲ့တော့မြင်တာကိုတင်ညာဖုံးတယ်တင်ညာကိုတင်ညာရှင်းမှတင်ညာကိမ့်မယ်မြင်တာကရှင်းတဲ့ကိုမြင်တာတင်ညာကမတော်ရောဒီစိတ်ပေါ်မကောင်းဘူးအဲ့တော့အရှင်းလို့မြင်တဲ့ကမတော်တော်တွေတွေ့သေးရတယ်တွေ့တာကတကယ်အငြင်းခံရှုခံကမတော်တော်လားအရှင်းတဲ့ပါအရှင်းတဲ့ပဲတွေ့တယ်နော်အဲ့ဒီခါຢာကဒေါသမောဖြစ်ပါမယ်ဖြစ်ပါဘူးအဲ့လိုစိတ်ပေါ်မကောင်းလားကွယ်လဲလားကဲတခါအဲ့ဒီယူပစ်ခန္ဓာတရားပေါ်မှာတေးချစဉ်းစားကြအရှိယူပစ်ခန္ဓာမှာလည်းချစ်စရာမပါမုန်းစရာမပါအတန်ယူပစ်ခန္ဓာမှာလည်းချစ်စရာမပါမုန်းစရာမပါအနက်ယူပစ်ခန္ဓာချစ်စရာလည်းမပါမုန်းစရာမပါရတာယူပစ်ခန္ဓာမှာလည်းချစ်စရာမပါမုန်းစရာပါဆိုးကောင်းတာပါမပါဖတ်တတ်ပါပုထုဖတ်တတ်ပါတိဇောဖတ်တတ်ပါဝါယောဖတ်တတ်ပါလဲချစ်ချင်းမုန်းချင်းလွတ်တယ်မလွတ်ဘူးလားဒါနှလုံးသွင်းမှားလို့ဖြစ်တာများနှလုံးသွင်းဖတ်ရင်မက်ကနိရောဓလို့မဟုတ်ဘူးလားအဲ့လိုစဉ်းစားရုပ်တစ်လုံးနဲ့တုံညတဆက်သွားရဲ့ဒိဋ္ဌိပုတ်ပြီမရုပ်မြင်ဘူးလားအဲ့ဒါစိတ်သိပုံလို့လေကွယ်ထိမိမိအဲ့ဒီခန္ဓာသဘောပေါက်ပေါ့တဏိတော်လဲခန္ဓာ၅ပါးတေတော်လဲခန္ဓာ၅ပါးအဲ့ဒီခန္ဓာကိုပြောလို့တရားဟောစရာမရှိဘူးရှိပါမလားခန္ဓာ၅ပါးဖေတ္တတရားဟောစရာရှိပါမလားအဲ့အရှုခံနဲ့ရှုဉဏ်၅ပါးရှုဉဏ်ကတမ္မာတိတိတမ္မာသင်္ကပ္ပပညာမြင့်ခင်2ပါးတမ္မာဝါမတမ္မာတိတမ္မာသမာဓိတမ္မာတိမြင့်ခင်3ပါးပေါင်းလိုက်တာရှုဉဏ်မြင့်ခင်5ပါးအရှုခံကခန္ဓာ5ပါးအဲ့ဒါနားလေပို့လို့လေကြားရအဲ့ဒါထက်ကလေးလာကြအဲ့ဒါစိစိပို့လို့လေဒါတော့သက်ကာယဆိုတဲ့တရားဖေတရားတွေလည်းလေ့လာဂီရိက3ပုံချုံးကြည့်ခန္ဓာ5ပါးမရဘူးနော်ခန္ဓာ5ပါးချုံးကြည့်နိုင်နေရုပ်ဒါသက်ကာယတရားတော့မဟုတ်ဘူးလားအဲ့ဒါသက်ကာယသိဖို့လိုတာကွယ်စဉ်းစားဖို့မကောင်းလားဖြည်းဖြည်းမိအဲ့ဒါသဘောပေါက်ဖို့လိုတယ်ဒါကြောင့်မလို့မြင်တာကိုတင်ညာဖုံးတယ်တင်ညာရှင်းမှတင်ညာသိမယ်မြင်တာကရှင်းတဲ့ကိုမြင်တာတင်ညာကမတော်ရောမတော်တော့မြင်တော့ဒေါသစိတ်တွေဖြစ်တာပေါ့မဖြစ်ပြီဘူးလားကဲအမြင်ခံကမတော်တော်လားအရှင်းတဲ့ရှင်းတာပါဟောရှင်းမဲရတယ်နော်အဲ့ဒါဝိဇ္ဇာမြင့်မှတ်တက်ကြည့်တော့အရှင်းပေါ့အဝိဇ္ဇာမြင့်လုံးတက်ကြည့်တော့မတော်ရောအဲ့ဒါဖက်ကကြည့်လူတွေမြင်တယ်မိန်းမယောက်ျားတွေမြင်တယ်မတော်တော်တွေမြင်တယ်ဝိဇ္ဇာမြင့်မှတ်တက်ကြည့်တော့အရှင်းမဲတွေ့တယ်နော်အဲ့လိုစိတ်ပေါ်မကောင်းလားရည်နှုတ်ကြည့်တဲ့တူတယ်လို့ဟောမဟောမဟုတ်ဘူးလားဟောတယ်နော်တော့ထက်ကပြန်စဉ်းစားကြအောင်စို့ကိုနှစ်တဲ့အရာဝတ္ထုတစ်ခုတမာရွတ်ပုဂ္ဂိုလ်စကြည့်လိုက်တမာရွတ်ကိုမိမိကနေပြီးတော့တန်ပြောက်အောင်ထူထောင်ပြီးတော့တုတ်လိုက်တာပေါ့တုတ်လိုက်တဲ့ခါကျတော့
အဲ့ဒီဓမ္မရွတ်စားနေကြပုဂ္ဂိုလ်ကဓမ္မရွတ်စားရမှာသူခတွင်းတွေ့တယ်စားတာမရှိတယ်လို့အမှတ်မှန်နှက်ကြည့်စားကြည့်တော့ပါခါရီလို့ပြန်ပြီးတော့မထွေးဘူးလားထွေးပြစ်တယ်ဆိုတာကောင်းလို့လားမကောင်းလားမကောင်းလို့ထွေးတာအဲ့ဒီဓမ္မရွတ်ကြိုက်တဲ့ပုဂ္ဂိုလ်ကြတော့ကောင်းတယ်လို့မထောက်ခံဘူးလားမစားနေတဲ့ပုဂ္ဂိုလ်ကခါတယ်ထွေးပြလိုက်တာနော်သူကကန့်ကွက်တယ်ပဲမကောင်းဘူးလေမကောင်းဘူးလို့မကန့်ကွက်ဘူးလားဟိုတယောက်ကကောင်းတယ်လို့မထောက်ခံလားကဲဓမ္မရွတ်တစ်ခုကိုပြန်စဉ်းစားအဲ့ဒီမှာပြင်းရဓမ္မပိုင်းခြားဖို့လို့နေတွေ့တယ်စားတော့ကဓမ္မရွတ်စားတာတွေ့တာကဓမ္မရွတ်တွေ့တာလားခါတာတွေ့ခါတာကမျက်စိနဲ့ကြည့်မြင်ရပါဘူးမမြင်ရဘူးနော်လျှာနဲ့ကြတော့မသိနိုင်ဘူးလားသိတယ်အဲ့ဒီခါတဲ့ရတာတဲ့သဘောတရားကမင်းကိုကောင်းစေမင်းမကောင်းစေနဲ့ပါလားပါပါဗျာအဲ့တော့သဘောမကျဘူးဆိုသူ့စိတ်မှာဖြစ်တာသဘောကျတာသူ့စိတ်မှာဖြစ်တာသောပတ္တဝေဒနာစိတ်မှာပေါ်သည်မောဘူးလားဟုတ်ပါဗျာဒေါမနတဝေဒနာစိတ်မှာပေါ်သည်မောဘူးလားစဉ်းစားဥပိ္ပကဝေဒနာလျှာမှာပေါ်သည်ဆိုးတာပါရဲ့လားပါပါဗျာကောင်းတာပါရဲ့လားပါပါသူ့သဘောသမာဝကခါတာပဲရှိတယ်နော်အဲဆိုးကောင်းတစ်ပါးလွတ်မနေဘူးလားအဲ့ဒါဥပိ္ပကဝေဒနာကွယ်နော်ဝေဒနာလို့မဟုတ်ဘူးလားဟုတ်ပါဘူးအဲသောမနတဒေါသသဘောကျတာမကျတာစိတ်မှာဖြစ်တာကွယ်ဘာကိုအောင်ပြုတာလဲပြင်းရအောင်ပြုတာစဉ်းစားပါမကောင်းလားအဲသဘောသဘာဝခါတဲ့တက်ကတော့ဘလူမြင်တာမှမတော့ဘူးခါတာမမှန်ဘူးလားမှန်ပါဗျာဓမ္မရွတ်ဆိုတဲ့အမိနာမတွေကြတော့တူးနဲ့တူးတူပါမလားလူမျိုးတရားတစ်ပါးတူပါမလားခါတဲ့သဘောတော့အကုန်လုံးမတူဘူးလားတူတယ်အဲ့ဒါနားလေဖို့လို့စဉ်းစားတဲ့တခါပြင်ပြီးတော့လက်လာကြအောင်ဆိုအမျိုးသမီးနဲ့အမျိုးသားနဲ့ဘဝရည်ဆုံးမှုတော့မှအိမ်ထောင်ပြုလို့အာမီးလေးနှစ်ယောက်တော့မွေတယ်မွေးလည်းတသားလည်းသူတို့နာမည်ကောင်းကောင်းရချင်းတယ်ရချင်းတဲ့ခါကျတော့ဟိုကလည်းနာမည်ကောင်းကောင်းမပေးတဲ့နာမည်ပေးတဲ့လူခေါ်ပြီးတော့မှအပေးခံရတယ်နော်အဲ့တော့ဟိုကနာမည်ပေးတဲ့ပုဂ္ဂိုလ်ကလည်းရောက်လာပြီမင်းသားဖြစ်နှစ်ရှိတယ်နှစ်နှစ်နဲ့ကိုလရှိသွားပြီနှစ်နှစ်နဲ့ကိုလဟာနဲ့သားနဲ့တနည်းငွေသားဟာလာမွေးလေဘွားဆိုလားလာဆန်းလာလောက်ဆိုလာကြည့်နေမောလာကြည့်နေမဟာပုဂ္ဂိုလ်တွေ့ကြတော့တနည်းငွေကရာစတနည်းလာကအထွန်းအောင်ကျော်လို့နာမည်မပေးဘူးလားပေးပါဗျာအောင်ကျော်တယ်စဉ်းစားဖို့မကောင်းလားအဲ့ဒါမွေးတွေကပါလာလားမိဘကပေးတဲ့နာမည်မိဘပေးတဲ့နာမည်ကွယ်အောင်ကျော်လို့ခေါ်ကြည့်တယ်လို့ထူးပါမလားမထူးဘူးသူ့ကိုခေါ်တယ်လို့ကသိရလားမသိဘူးနော်နောက်တော့မိဘတွေကအောင်ကျော်စိတ်နဲ့ထူးပဲခမည်းဗျာမသိရဘူးလားဩနောက်တော့အောင်ကျော်ဆိုတော့ငါ့ကိုခေါ်တာကိုမလားဘူးလားတဲရှိသေးကြတော့လေ့လာကြည့်ဝိဇ္ဇာမြင့်ပန်တဲ့တက်ကြည့်အောင်ကျော်ကိုမြင်တာလားအရှင်းကိုမြင်ရှင်းမြင်ပါဗျာသူစိတ်ထဲကတော့အောင်ကျော်လို့မထင်ဘူးလားထင်ပါဗျာအောင်ကျော်ကတော်တော်လေးအရက်ဆွင့်လာပြီတော်တော်ကြီးလာပြီမလားဘူးလားရှင်းစင်းကဲမျက်စိနဲ့ကြည့်ဝိဇ္ဇာမြင့်ပန်တက်ကြည့်တော့အောင်ကျော်လားရှင်းတယ်ရှင်းတယ်ပဲတွေ့မယ်ခွဲအောင်ကျော်ထင်လို့နန်းကြည့်အောင်ကျော်တွေ့မလားအနံ့တွေ့အောင်ကျော်ထင်လို့ဖျားပေးတဲ့ညံလေးနဲ့ကန်ဆက်ကြည့်အောင်ကျော်တွေ့မလားပူတာအေးတာတွေ့ပူတာဩနာတည်ဆိုအေးတာတိတတ်တည်သောပဲပူတယ်အေးတယ်တိတာသူငါလကာယဝင်ကာယဝิญဉ္ကဲကာယဝิญဉ္ကနံတရားမရလားပူတာအေးတာကယုတ်တရားမရလားနံနှစ်ပါးအောင်ကျော်လားနဲ့နီးလူလားနဲ့နီးနဲ့လားနဲ့နီးမြမလားနဲ့နီးနောက်ပဲတွေ့တယ်နော်အဲ့ဒီနာယုတ်တရားနှစ်ပါးပုံမှာဌာနုပဇာဖြင့်တင်စားပြီးတော့လူအစားစားနဲ့အစားစားမြမအစားစားတိရစ္ဆာန်အစားစားပြိတ္တာအတူတူအစားစားမသမုတ်ကြဘူးလားအဲ့ဒါသမုတ်ဖြစ်အခေါ်ရှိမသမုတ်လည်းရှိသမုတ်လည်းရှိနာနေရောတော့မဟုတ်ဘူးလားဘယ်ပုံဖယ်နေရှိတာလဲလို့မေးရင်ဘယ်လိုဖြစ်ပေးမလဲဟင်
ကြာဘူးမှနားဝနားရမောဝကြသည်မသမုံလည်းရှိသမုံလည်းရှိနံရုပ်လို့အဖြစ်မဖြစ်ဘူးလားကဲနောက်ပဲရှိတယ်နော်အဲ့ဒီနံရုပ်ကိုအဲ့ဆမှတ်ကြသိရင်လူနဲ့ဒီမှာတက်တော့တွေ့သေးရလားမတွေ့ရင်အောင်ကျော်ကတွေ့ရလားအဖြစ်လို့မတွေ့တာအောင်ကျော်ကမရှိလို့စဉ်းစားဖို့မကောင်းလားစဉ်းစားအဲ့ဒါကြောင့်တက်ခဲအောင်မှဲ့တာအောင်ကျော်တဲ့ဗျာတယောက်ကပြန်စဉ်းစားအောင်တယောက်ကဖာနေသားလေသူကတနေ့နဲ့ရှင်းလာရှိသွားပြီအင်္ဂါသားမဟာဘုတ်တွားပြီးတော့ကြည့်တော့အဓိပတိပေါ့အဓိပတိအဲ့တော့ဘုဒ္ဓကရာဇဇာတုတွေကထွန်းသူကြတော့စံမောတဲ့ကွစံမောတဲ့ကြားရင်လက်ခဲမဲ့တာစံမောတဲ့မွေးတွေကပါတာဟုတ်ကလားဟုတ်ပါဗျာမဘူးကွစံမောတဲ့ကြာတော့ကတော်တော်လေးကျောင်းသားလေးကတော်လေးကျောင်းသားကြီးဖြစ်ကျောင်းသားကြီးကဒီကျောင်းတွင်လာခဲ့တော့ကာလသားကြီးပေါ့ကိုစံမောနေတဲ့လူကရွယ်သူကတော့စံမောကိုထက်ကြည့်တဲ့လူကမောင်စံမောမကောဘူးလားဟုတ်ပါဘူးတကယ်ရှိလို့မယူဘူးလားကဲဘုရားပြည့်တဲ့ညင်လေးနဲ့စံသားကခြိဖြားရောက်ခံစမ်းကြည့်စံမောတွေ့မလားမာရာပြောတာတွေ့မာရာပတိပြောတာပတိပဲစံမောတွေ့ရလားတွေ့ပါဗျာအဲ့ဆိုတော့မတွေ့တာရှိလို့ပါဗျာမရှိရင်စွဲကြလို့သိရလားရှိပါမရှိဖဲကိုကွယ်အဲ့ဒါမရှိဘူးလို့ယုံကြည်ဖို့မလိုဘူးလားလိုပါဗျာယုံကြည်ဖို့လိုတယ်နော်တွေ့တဲ့တရားကစဉ်းစားဖို့မကောင်းလားမာရာလေးပြောတာမာရပြောတယ်သိတာသူငါလားကာယဝင်ကာယဝင်ကဉာဏ်တရားမရလားမာရာပြောတာကယုတ်တရားမရလားနည်းနှစ်ပါးစံမော်လားနည်းလေးယုတ်နည်းပဲတွေ့တယ်အဲအဲ့ဒီနည်းပေါ်မှာဌာနုပ္ပစတင်စားပြီးတော့စံမော်လို့မခွာဘူးလားအောင်ကျော်လို့မခွာဘူးလားအဲ့ဒါသမုံးရှိအခေါ်ရှိအဲ့ဒါပြည့်စွာဖြတ်မပဲ့ဘူးကွနော်ညီတော်အနန္ဒာမခေါ်ဘူးလားခေါ်ပါဗျာသားတော်ရာဟုလားလို့မခေါ်ဘူးလားခေါ်ပါဗျာချစ်သမီးချစ်သားတို့လို့မခေါ်ဘူးလားခေါ်ပါဗျာအဲ့ဒါသမုံးရှိအခေါ်ရှိနော်သူ့ဘာဒီပေရမှလဲလို့မေးကဘယ်လိုပြောမလဲအမှန်တိမှအမှားပြောက်တာကိုအမှန်မသိဖျားတော့ပယ်နေပါမလားအမှန်မသိအမှားပြောက်ပါမလားအမှန်တိမှအမှားပြောက်မယ်အဲ့လိုစိတ်ပေါ်မကောင်းလားကဲအောင်ကျော်ထင်လို့ဘုရားပေးတဲ့ဉာဏ်လေးနဲ့ကန်ဆန်းကြည့်စံပြားကခြိပြရောက်ကန်ဆန်းကြည့်အောင်ကျော်တွေ့မလားမာရာပြောတာတွေ့မလားမာရာပတိပြောတာပတိပေါ့မာရပြောတယ်တိတာသူငါလားကာယဝင်ကာယဝင်ဉာဏ်ကဉာဏ်တရားမရလားမာရာပြောတာကယုတ်တရားမရလားနည်းနှစ်ပါးပေါ့အောင်ကျော်လားဉာဏ်နည်းဉာဏ်တရားပါဗျာဒါနည်းတွေ့တော့အောင်ကျော်မတွေ့တယ်ရှိလို့လားမရှိလို့အဲ့ဒါယုံကြည်ဖို့မကောင်းလားယုံကြည်ဖို့လိုတယ်နော်သို့တော့အဲ့တဲ့တွေ့တဲ့ဉာဏ်ရုပ်ကိုထာတုပ္ပစတဲ့တင်စားပြီးတော့လူအစားအစာနဲ့အစားအစာဓမ္မအစားအစာတိရစ္ဆာန်အစားအစာပြိတ္တာအတုတကယ်အစားအစာတော့မသမုတ်ရဘူးလားမခေါ်ရဘူးလားအဲဒါသမုတ်ရှိအခေါ်ရှိစဉ်းစားဖို့မကောင်းသူ့ဘာဒီပေတာလဲလို့စိတ်သိဖို့မကောင်းတွေ့တာကအောင်ကျော်လားနဲ့နေဟောထင်တာကအောင်ကျော်နော်တွေ့တာကနည်းတွေ့တာအောင်ကျော်မတွေ့တာရှိလို့လားမရှိလို့မရှိရင်ဘယ်လိုဆွဲမလဲအဲ့ဒါပေတယ်လို့မပြောရဘူးလားသူတို့အောင်ကျော်လို့ဆွဲကြလို့သိရလားရှိပါမရှိဖဲကိုကဲရှိတဲ့တရားကိုဆွဲကြတော့နော်ရှိနေတာတွေ့နေတာကနယ်ရုပ်လို့အပြင်းမပေးဘူးလားကဲယုတ်တရားကြီးရူပတိတိရူပံထောက်ပြန်ပြီးတော့မပြည့်သိတဲ့တရားလည်းသိပြီးတော့မပြည့်နယ်ရုပ်တွေ့တယ်လားမရှိလားမရှိတာအနိစ္စလို့မဟုတ်ဘူးလားသိတာမေကားလို့မဟုတ်ဘူးလားအစွဲခံရလားအစွဲခံရလားရှိတဲ့ကြားလည်းအစွဲမခံဘူးပဲနော်အဲ့လိုလေ့လာဖို့မကောင်းလားအဲ့ကြောင့်ဖြစ်ဖြစ်ဆိုတဲ့တရားဟာအလေးအကျင့်လိုတယ်သင်္ချာလေ့လာကြအလေးကျင့်လိုတယ်စိတ်ပေါ်မကောင်းဘူးလားအဲ့တော့ဘလို့တွေလေ့လာမှလဲလို့စဉ်းစားကြနေညည
当然了，这个变差的五马片，10吧，穿就不如变差了。哎，丢比个来的，追着龙鸡，当那场变了，当那场，穿这不穿我给我的，刚上，当场变了。这穿的差不多穿下来南北的，拆下来的线里掉的，有点线的，加上了其他的。哎，不然呢，也要看你嘛，口袋味道，那个乱加的，叫开我加到了，不然要怪他了。哎呀，这边不能行了。这路家没弄不在个这边弄这边上，不在个好到了这边包马毛布，老小不了，哎在这边包不了，不行。那个这个是表里的话，反正人家这个包了，怪早的喏，怪早那个门这苗户了，早那场这看完没改地方，早那场别的怪，哇，那苗人他这看老改地方是差两个，这看完没改地了那苗人哦。那苗人没干了怎么的呀？哎呀，格雷地那快递的特别不，这那啥了，不要毛不了。年比别的，家比别的毛不了。别的是那个洗的了，这没贵的洗的了，没贵的下几对了，没贵的没洗了不能。哎啥那啥。库米的那个贵了红了，哎，他个杀出的撇他，没贵的对的了，那那啥了模糊了，库怎么杀出的贵了我没那个啥别了去的，哎，他个里的对的俺的对的，为年的那啥快，别年的那啥模糊，这没贵的下几对了，没对不如说么呢？这真拿拉我们了，500人拉我们了，干拉我们了。为啥都把东西别不了？没干，为了你那个怎么的呀？哎，啥撇的呀？别的呀，不撇的呀？哎呀，不是你现在知道贵了面呢？哎，啥怎么的？这啥年呢？路这个面呢？那啥贵？面呢？然后我那啥子下路对的呀？呢？没对了，洗了了没洗了了？这么贵了，下去对了。哎，啥那啥，地上没干了么不了？这真那500人干了的，没干。aku deh aku agak tak anek satu budi anek sa. Dah nak mesti wah ada hal makai di melabu lah. Ke me kana temu dia lah. Saya keliti ngakui di anek sa. Sina apa makong lah. Lo le la pun lu ni dia. Anek sa lekhana dukha desa dukha lekhana dukha desa anek sa lekhana dukha desa. 用两个没对，那啥个写个家里的，用两个对一个嘛，用两那啥撇嘛，这种写个来的啥都是，挪写个传出来的，用两个没对，那啥个写家里的，现在我们讲了嘿，爱都来拿不路的边，现在体里面包不路的，当然地上没干是吧？但那500人干，老困下来了。ya ke ko nibbana do te ko nibbana mo ko nibbana ဘယ်လိုမလားဘူးလားကဲအရောက်မလို့မရှိတာဒီအစားထိုးတာဒီမဟုတ်ဘူးလားခုမြင်နေရတာအစားထိုးတာကမရှိဘူးဆိုတော့ကတွေ့သေးရလားမတွေ့ဘူးဆိုဘယ်လိုဆွဲမှာလဲဆွဲတာဘုံမလို့တာကွယ်အဲ့လိုရှိသေးဘုံမကောင်းလားစဉ်းစားကြတောင်ပြည့်ရဲ့ပြိမဲ့ပိုင်းချဖို့လိုတယ်ကြစဉ်းစားဖို့မကောင်းလားအဲ့ဒါသမှုရဲ့အနိစ္စလို့ခေါ်တယ်သမှုရဲ့အနိစ္စနော်စဉ်းစားဖို့မကောင်းလားဒါကြောင့်နှမျိုးလက်ထောက်ကွာလောင်းရတာကိုသမှုရဖြစ်တော့တာစဉ်းစားဖို့မကောင်းလားလေ့လာကြအဲ့ဒါကြောင့်တော့6လွာရမှာရှေ့ဆရာတော်သမတော်ဒီဖို့ထိုးသမားကဲ့သို့တန်တီပြည်သားတီထိုးတဲ့ပုဂ္ဂိုလ်ကြီးတန်တီတပြည်လုံးကျွေးနေတယ်ပြည်သားတင်တစ်ဆွေလုံးကျွေးနေတယ်အဲ့ဒါသူတို့ထိုးတာ
ဖို့ထိုးလို့တန်သေးမသေးဘူးဆိုတန်လည်းကောင်းအောင်မဆန်းဘူးလားတန်လည်းနဲ့တိုးကြည့်တော့တန်လည်းလက်သေးတယ်ဆိုအဲ့တဲ့တန်ရိုးရိုးပါအင်းဆောက်တဲ့တန်နဲ့မထူချဘူးကြားအဲ့လိုလေ့လာဖို့မကောင်းလားတကယ်တန်သေးတယ်ဆိုကတန်လည်းတိုးကြည့်လက်ပါမလားမလက်ရင်ဥစ္စာတရားလိုတာရပြီကြားလားတန်ချင်းတသိန်းလောက်ဖြစ်တဲ့တန်လုံးကြီးကိုဟဲ့တကကိုမရုပ်တို့လောက်တိုးလိုက်ရွှေလုံးကြီးဖြစ်သွားတာတဲ့ကွာဣသွားတာကြားအဲ့လောက်ကောင်းတာအဲ့ဒါမှတန်တိုင်းနဲ့စမ်းကြည့်လို့မလက်ရင်အဲ့ဒါဥစ္စာတရားလိုတာရပြီအခုလည်းမြင်တဲ့ယုတ်နဲ့အနိစ္စဆိုတာเนี่ยယုတ်စိနေစိဟုတ်ကလားအနိစ္စဟုတ်ကလားသမှုတွေအနိစ္စလားမြင်မျက်စိနဲ့မျက်စိတော့ကတိုက်ကြည့်သူ့ကိုမြင်တာရည်သက်နီးတယ်ဆိုရိုးရိုးပေါ့ကဲရိုးရိုးတော့မခေါ်ဘူးလားရည်သက်နီးတယ်ဆိုတော့ကိလေသာနဲ့မဖြစ်ဘူးလားမြင်ကက်တယ်ဆိုတော့လည်းကိလေသာမဖြစ်ဘူးလားမြင်ကက်တဲ့ဒေါသကိလေသာရည်သက်နီးတာလောဘကိလေသာစဉ်းစားဖို့မကောင်းလားအမြင်ခံတရားတဲ့မှာအစိယူပိခန္ဓာလို့ဟောမဟောယူပိခန္ဓာရည်နှုတ်ကြီးနဲ့တူတယ်လို့ဟောမဟောแต่ရည်နှုတ်တဲ့အနှစ်သာရရှိမရှိရင်သူ့ဘောကတာယာဖြစ်တဲ့တဏှာလာအောင်မလားအဲ့ဒီထဲကဖောက်ပြန်ပြီးတော့မပြည့်လားပြည့်တယ်ဆိုတော့ယူပိခန္ဓာတွေ့တယ်လားမရှိတာတွေ့မရှိတာအနိစ္စသိတာမေကလို့မဟုတ်ဘူးလားတဲ့တွေ့တာတဲ့တဏှာလာသိရင်တဏှာမလားဥပါဒံလာပါဥပါဒံကံကလာအောင်မလားမလာရင်ပြိဿသုပ္ပ၃မျိုးပြည့်တဏှာပြိဿသုပ္ပဥပါဒံပြိဿကံပြိဿ၃မျိုးမပြည့်နော်နောက်ခန္ဓာဇတ်မသိမ့်လားနိရောဓလို့မဟုတ်ဘူးလားအဲ့လိုမြင်ဖို့လိုတာညာစဉ်းစားပါမကောင်းလားလေ့လာကြစောက်ကိုကြည့်ကြစောက်ကိုမကြည့်ဘူးပို့တယ်ဟမ်လေ့လာကြခန္ဓာခွက်ဤတွေစေဝင်လက်ဤတွေပါတယ်အမေးဖြေတယ်သူတကတော့အချို့ကြအောင်မကြည့်စာကြည့်တဲ့ထက်တောင်လွှဲနေသေးတာဟမ်စာကြည့်တဲ့ထက်တောင်လွှဲနေသေးတာကွာစဉ်းစားပါမကောင်းလားအဲ့ဒါလေ့လာကြအိုးဖြစ်တဲ့သဘောပေါက်ဖို့လိုတယ်စဉ်းစားတာအလုပ်တယ်လို့ခေါ်တယ်ကဲတရားထိုင်လဲစဉ်းတဲ့ကတွားခြင်းရဲ့အချင်းထိုင်ခြင်းလျောင်းခြင်းအရိယာပဋ္ဌ၄ပါးလို့ဟောမဟောဟောတယ်နော်သို့တော့တရားထိုင်တာအတိကလားခန္ဓာသိဖို့အတိကစေဉဏ်သွားတာအတိကလားခန္ဓာသိဖို့အတိကရက်တာအတိကလားခန္ဓာသိဖို့အတိကလျောင်းတာအတိကလားခန္ဓာသိဖို့အတိကခန္ဓာသိမှသက္ကာတိတိပြုတ်မှာစဉ်းစားဖို့မကောင်းလားခန္ဓာမသိသက္ကာတိတိပြုတ်ပါမယ်အဲ့ဒါခန္ဓာသိလို့လေ့လာရတယ်ဒါကြောင့်မလဲတရားလေ့လာစဉ်းစားကြတိတိပြုသဘောပေါက်ဖို့လိုတယ်နောက်ရှေ့ထစ်တော်ကကြီးမုတ်ဆံတော်ပြန်ဟောတယ်သူပဗုဒ္ဓကုဋ္ဌနူနာကြီးသမင်းတောင်းလာရာဇိုမြို့ရာဇိုပြီးတရားနာပြိတ္တက4000တရားဟောစကားသာဖြစ်တော့အာလုံးတရားပွဲပြီးမှသမင်းတောင်းမယ်ဆိုတော့မှသူ့ကိုရွယ်မှဆိုတော့10,000กว่าလောက်15ปีกว่าလောက်ကထိုင်ပြီးတော့တရားနာတရားဝဲဆုံးသွားတာကသူပဗုဒ္ဓကြီးသောတာပန်ပြီးသွားတော့တာတရားနာပြိတ္တ4000မှာတယောက်ပါသောတာပန်ပြီးအဲ့ဒါမှတတိတွေပါတယ်ကြားလားဝိမတေနာပတိတွေပါတယ်စိတ်သူဘောပါတွေပါတယ်ဘုရားတကားကြောင်းတာတွေပါတယ်တယောက်ပါသောတာပန်မတည်ဘာကြောင့်လဲမြတ်စွာဘုရားယူပကာယအရှင်အဲ့ဒါကိုတီးပြီးတော့မှအရှိပေါ်မှာတာယာနှစ်တင်နေကြတာအလွန်လှတာကိုကွယ်တရားကိုမရအလှမှတောင်းတင်နေတာဟောတဲ့အတန်ကလည်းအတုတူမရှိအတန်ကလည်းအင်မတန်ကောင်းအတန်ပေါ်မှာတောင်းတင်နေတာယာနေတဲ့အရှိပေါ်မှာတာယာတယ်ခန္ဓာဉာဏ်မရောက်ဘူးရောက်ကြလားမရောက်ပါဘူးစဉ်းစားစာလို့တော့အလွန်သက်ပေတာဗောအဲ့ရသုံးတော့အင်မတန်လှတယ်အတန်အင်မတန်ကောင်းတယ်မပြောဘူးလားနောက်တရားဝဲပြီးတော့နောက်တပုတ်တစ်ခါတာဟောပါအောင်ဗျာလို့တရားမတောင်းရဘူးလားဇီတဝန်ကျောင်းတော်မှာလူပြိဿနတ်ပြိဿရောက်နေပြီတဲ့ဟောစေရီတော်ကထမင်းတောင်းလာတဲ့သူပဗုဒ္ဓကြီးရှင်မှာတရားတောင်းကြဘုရားကညွှန်ကြားတယ်အေးလေသူပဗုဒ္ဓဘယ်တော့မှတရားဟောတာမကြားရင်ပါဘူးအခုတရားဝဲမှာများတရားပေါက်သွားတယ်လားမစင်လာဘူးလားဘုရားကတော့မဟုတ်တာတော့မပြောကောင်းတယ်ငါပေါ့နော်အဲ့ဒါသူပဗုဒ္ဓကသွားပြီးတော့တောင်းတယ်တောင်းတော့ကသူလက်ခံနေကြ
ကဲတရားဟောပြင်ခုံမောကြွားသွားတော့တာတရားပြင်ခုံတက်သွားတယ်မြင်နာတွေကလည်းနူလို့ရွှဲလို့ကိုအောင်တွေကလည်းနူလို့ရွှဲလို့တရားနာပြိတ္တတယ်သူ့ကြည့်မယ်လို့ကြောက်မှမရှိဘူးကြည့်မယ်လို့ကြောက်မှမရှိဘူးတရားနာတာပထဝီကတိုင်းရှိတယ်လို့မြင်လွာချပြီးတော့တရားနာရတယ်ဟောတဲ့အတန်ကလည်းရုပ်တစ်လုံးနဲ့တစ်လုံးကိုဟောလိုက်တဲ့ဟာတောက်တဲ့လှဲနေတယ်လို့အတန်ကကောင်းရလားအတန်ကလည်းမကောင်းတော့အတန်ပေါ်မှာလည်းနားထောင်မဲ့လို့မရှိရုပ်ဆင်းကလည်းကြည့်လို့မကောင်းခန္ဓာဘက်ကိုညံလှဲတရားဝဲဆုံးသွားတော့ပြိတ္တလေးသောအကုန်သောတာပန်တည်တာဗျအားရပါရကွာဘုရားဟောတော့မကြည့်ဘူးစိရဖို့မကောင်းလားလေ့လာကြခွဲစိရဖို့ကောင်းတယ်နော်ဘာလို့အများထင်ရှားနေလဲကြားရလားအဲ့ဒါယရဏအစစ်ကင်းသွားတာသိစီခြင်းနေအဲ့ဒါနဲ့ကဲငါလဲမြတ်စွာဘုရားကျောင်းတော်ကိုလိုက်မယ်ဆိုတော့မှသွားတော့တာသူပါဗုဒ္ဓကြီးလမ်းခီးကနေတော့တရားတရားမင်းအေးသူပါဗုဒ္ဓနေဦးငါပြောတာနားထောင်ငါပြောတာနားထောင်ရှင်မင်းရောရတယ်ခုပြောင်းခုပေးမယ်ခုပြောင်းခုပေးမယ်မင်းတသက်စားလို့မကုန်ပေးမယ်ပြောတာပြောပါနားထောင်တဲ့ထောင်မယ်မထောင်တဲ့မထောင်ပြောပါမြတ်စွာဘုရားကိုဖျားမဟုတ်ဘူးတရားတော်ကိုတရားမဟုတ်ဘူးတာငါမဟုတ်ဘူးလို့ပြောအနာရကောပြောင်းခုပေးမယ်တသက်လုံးစားလို့ကုန်ပေးမယ်မို့ကြည့်တယ်သူပါဗုဒ္ဓအသိဘလူလေငါတရားမင်းတရားမွေးပကအသိစကားကနားမထောင်ဘူးလေတရားမွေးတယ်အသိမှာဖျားယရဏမရှိဘူးတဲ့တရားယရဏမရှိတာငါယရဏမရှိဘူးတဲ့အသိမှာရှိတဲ့ယရဏတွေကမီးလဲလောင်နေတယ်တဲ့ရေလဲဖြစ်စီနေအစိုးရလဲသိနေတယ်တခိုးလဲခိုးနေတယ်အသိစကားငါနားမထောင်ဘူးတဲ့ကြားလားကဲယရဏအစစ်ကိန်းလားပုရုဇဉ်စိတ်နဲ့ပြန်စဉ်းစားနေဘုန်းကြီးတာဆိုတော့နားထောင်မှာရောပြောက်ခြင်းနဲ့ကွယ်လက်သိမစလုံးကုန်ပေးမှာအားကြောင့်လဲယရဏအစစ်မကိန်းတော့အစစ်ကိန်းတဲ့လူကလှဲနေပါမလားလဲနေဘူးကွယ်သူ့အနာသေးဘွားတော့နာတော့မှာဗောနော်အစစ်ကိန်းသွားပြီကြားရလားအဲ့လိုလေ့လာမကောင်းလားချမ်းသာရှိကိုရသွားပြီဗျာချမ်းသာရှိကိုရပြီစဉ်းစားမကောင်းလားသစ္စာတိလို့ချမ်းသာတာဗောအကျိုးပြည့်ကိုလင့်လာတယ်သူခုဖြစ်နေတဲ့ယောဂဝေဒနာတဲ့အလိုလိုဖြစ်တာလားအကြောင်းကြောင့်ကျိုးတရားပေါ်တယ်အကြောင်းကျိုးတွေပြီးတော့ခါကြတော့ဒေါသဖြစ်သေးရဲ့လောဘကဖြစ်သေးရဲ့အဲ့ဒါအတိကိုလိုတာကွယ်အခုကတော့မိမကနေပြီးတော့ရှုခဲ့ရှဲ့ခဲ့ဟာမခံနိုင်ဘူးမဟုတ်တာပြောတော့မခံနိုင်ဘူးလာဘူးလားဟုတ်တာပြောလည်းမခံနိုင်ဘူးသူတော်ကောင်းလို့မြည်ဒီမှာဟုတ်တာကိုပြောတာကိုတဲ့စိတ်ဆိုးရမလို့ဘူးတဲ့မဟုတ်တာပြမဟုတ်ပါမဟုတ်ပဲလေတဲ့စိတ်ဆိုးရမလို့ဘူးတဲ့ကဲစိတ်ဆိုးရမလို့ဘူးတဲ့ဗျာမင်္ဂလာတုတ်တရားထဲမှာခန္တီပရမန်တက်ပေါ်တိခံခြင်းမြက်တယ်လို့တွေ့ဘူးရလားမင်္ဂလာတုတ်ထဲမှာလေမင်္ဂလာတုတ်ထဲမှာကွယ်အဲ့ဒီမင်္ဂလာစာထဲမှာကိုယ်ခန္ဓာထဲကိုထည့်ဖို့လို့တာအခုတော့စာအုပ်ထဲမှာနေတဲ့သူကိုမရောက်ဘူးကွယ်သူရောက်တော့ငါမခံနိုင်ဘူးလာတော့တာသူရောက်ရင်တိခံနေမှာပေါ့အဲ့ဒါယူပြီးတော့လဲလာဖို့မကောင်းလားအဲ့တော့ယဟန်တပခီးသွားတဲ့ခါမှာတပားက10ဝါလောက်ကြီးတယ်10နှစ်လောက်ကြီးတယ်သွားတဲ့နေရာဌာနတွေမှာညအိတ်တဲ့ကအတူအရှိကိုခေါင်းပြူယဟန်ကအိတ်ပြောတဲ့ကကြီးတဲ့ပုဂ္ဂိုလ်သူ့ချေးမှာသွားအိတ်တယ်ထတဲ့ကနင်းမိတယ်ဆဲတော့တာဆိုတော့တာကြားတယ်အသိကြီးမှမသိဝါကြီးမှမသိဘလို့ကလည်းခဏအဲ့လိုခက်ကျင်မှများတာအပြောဆိုကိုယ်ကရအပြုခံရတော့မနေနိုင်လို့ဖះကိုသွားလျှောက်တာရဟန်းကကြားရကရှိတဲ့တိခံပါတဲ့ငါဖះမဖြစ်ခင်လူစင်တော့ကအဲ့တဲ့ပုဂ္ဂိုလ်နဲ့ငါအတူနေခဲ့တယ်တဲ့အဲ့တဲ့အကျင့်ဟာမဖြောက်ဘူးတဲ့ကြားလားအတူနေခဲ့တယ်တဲ့ငါဖះမဖြစ်ခင်ကတခွဲမှငါပြန်မပြောခဲ့ဘူးတဲ့ကဲတိခံလာကြည့်ခန္တီပရမန်တက်ဘောတိခံခြင်းမြတ်တယ်လို့မဟုတ်ဘူးလားအခုတော့တိခံကစားထဲမှာကိုယ့်ရှိကိုမရောက်တော့ပြန်ကြောက်တော့တာစဉ်းစားဖို့မကောင်းလားလေ့လာဖို့မကောင်းဘူးလားကဲဖျားဖြစ်တယ်ဆိုတဲ့ကိစ္စတဲ့တိခံမှုကြောင့်ဖျားဖြစ်တာဗျစဉ်းစားဖို့မကောင်းလားအခုတော့မဟုတ်တော့မခံနိုင်ဘူးကွာလာဘူးလားဟုတ်နဲ့မခံနိုင်ဘူးကွာတော့ရှိတယ်ဖေးပေါ်ဆူးကြတော့ဖေးပဲပေါက်တယ်ဆူးကိုဖေးကြလဲဖေးပဲပေါက်တယ်တဲ့ပုရုဇံကဖေးကမှမရဘူးဟာ
စဉ်းစားဖို့မကောင်းလားအဲ့လိုလင်းလာဖို့လို့လေအဲ့တော့ကြားဖို့မှနားဝမှာတရားရတာအဲ့လိုစိတ်သိဖို့မကောင်းလားလင်းလာဒါကြောင့်မြင်ရကြားရနားရလှဲရထိရသိရမှာနာနေရုပ်ကလွဲလို့တွေ့သေးရဲ့မတွေ့ဘူးနော်ဖြစ်ရတဲ့ခန္ဓာ၅ပါးချုံးလိုက်နာနေရုပ်ကဲဖြစ်ပြီးပြီစိတ်သိဖို့မကောင်းလားယတုတယောက်ကနေပြီးတော့အတိပြည့်ရှိကွဲလောက်အောင်ပြောဟေးတခိုးမှသားဟေးတခိုးမှသားအဲ့ဒါတရားသိတဲ့ပုဂ္ဂိုလ်နဲ့မသိတဲ့ပုဂ္ဂိုလ်မသိတဲ့ပုဂ္ဂိုလ်ကတော့ငါ့ကိုသူတို့ပြောရမလားတော့ဒေါသစိတ်ကမဖြစ်ဘူးလားဖြစ်ပါဗျာဖြစ်တယ်သိတဲ့ပုဂ္ဂိုလ်ကကြားရင်တတိလို့မဟုတ်ဘူးလားတတိပြောတဲ့ခါကျတော့တခိုးလားအတန်လားတခိုးမှသားလားအတန်အတန်လို့ကြားနှလုံးသွင်းမမှန်ဘူးလားတခိုးမှသားလို့ကြားတော့ကနှလုံးသွင်းမမှားလားနှလုံးသွင်းမှားလို့ဒေါသစိတ်ဖြစ်တာအတန်ယူပိခန္ဓာအဲ့တဲ့အတန်ထဲမှာစိတ်ဆိုးရပါရဲ့လားမပါဘူးကွယ်နော်စိတ်ဆိုးရမပါတာဘယ်လိုလုပ်သိမလဲကြပြောစမ်းစိတ်ဆိုးရမပါတာတာရကလူသေးတာစဉ်းစားဖို့မကောင်းဘူးကဲကလားတယောက်အိန္ဒိယကရောက်လာတာဘာမှလုံးနားမလည်ဘူးဟေးမောကာမနေကွယ်တဲ့ကလားကြည့်ဖေကခွေးလူကမေကလူဖြစ်မှာလူနဲ့ခွေးနဲ့ဆက်မွေးတယ်အဲ့လိုပြောကြည့်အဲ့တဲ့ကလားမကြောက်ဘူးလားကြားမလားကြားတယ်စိတ်ဆိုးမလားဆိုးပါဘူးဗျာနားမလည်ကဲအတန်ထဲမှာစိတ်ဆိုးရပါလားစိတ်ဆိုးရမပါဘူးကွယ်စိတ်ဆိုးရမပါဘူးပါလားမပါဘူးစိတ်ဆိုးရမပါဘူးကဲဘလောက်များထင်ရှားတယ်လဲနော်စဉ်းစားဖို့မကောင်းလားကဲတခါကလားကလည်းဘာမှလို့အဲ့လိုပြောတယ်ပြီကြားရလားပြောတဲ့ကလားလို့ပြောတာသူပြောတာဘာမှကမကြားဘူးလားကြားစိတ်ဆိုးရလားဆိုးဘူးကွယ်စဉ်းစားအတန်ထဲမှာမပါဘူးနော်အဲ့လိုစိတ်သိဖို့မကောင်းလားကလားကတစ်နှစ်လောက်ကြာတော့ဘာမှတင်းနေနားလေလာတော့တာကိုလဲတဲ့ခါကျတော့ငါ့ကိုသူတို့ပြောတာမခိုင်ဘူးအဲ့ဒါသူကိုယ်တိုင်ကြားတာလားတစ်ချက်ခင်ဗျားပြောလို့စိတ်ဆိုးတာလားခင်ဗျားပြောလို့စိတ်ဆိုးတာအဲ့ဒါဖဲပေါ်မှာလဲစဉ်းစားဖို့မကောင်းလားအတန်ယူပိခန္ဓာပေါ်မှာနှလုံးသွင်းမှားတာဗျနှုံးကအဝိဇ္ဇာလို့မဟုတ်ဘူးလားနှုံးကတော့ဝိပလာဒအနေနဲ့ငါ့ကိုအယုတ်တအနဲ့တဖြစ်အောင်ပြောရမလားလို့အမှတ်မမှားလားဆဲတယ်လို့အမှတ်မှားတာတင်ညာဝိပလာဒအမှတ်မှားတော့ဆဲလို့အတိမမှားလားစိတ်တဝိပလာဒဆဲတယ်လို့အယူဆမမှားလားဒိဋ္ဌိဝိပလာဒအဲ့ဒါတက်္ကာဒိဋ္ဌိဖြစ်တာညာရှင်းရဖို့မကောင်းလားကဲကြားပြီးကြားတဲ့ကတတိပြုတိတဲ့ကအတန်လို့ဆိုနှလုံးသွင်းမမှန်ဘူးလားအတန်လို့ကြားတိလာလေးကလူလားနန္တရားကြားတိစိတ်ကလေးနော်ကဲနေအောင်နှစ်ပါးပေါ့ကြားပြီးရမပြည့်လားသိပြီးမပြည့်လားနေဥတွေ့တာလားမရှိတာတွေ့မရှိတာအနိစ္စသိတာမဲ့ကလို့မောဘူးလားကအနိစ္စလက္ခဏာဒုက္ခသစ္စာဒုက္ခလက္ခဏာဒုက္ခသစ္စာအနတ္တလက္ခဏာဒုက္ခသစ္စာအဲ့လိုသိတော့ကလူချမ်းသာတွေ့တာလားဒုက္ခသစ္စာနတ်ချမ်းသာတွေ့တာဒုက္ခသစ္စာဇမချမ်းသာတွေ့လားဒုက္ခသစ္စာအဲ့လိုသိတာတမ္မာဒိဋ္ဌိလို့ဟောမဟောဟောရင်နှလုံးသွင်းမှားတယ်မိစ္ဆာဒိဋ္ဌိမချုပ်လားချုပ်ရင်အဝိဇ္ဇာချုပ်ပြီချုပ်ရင်တဏှာလာသေးရဥပါဒံလာသေးရအာသောဝအနေနဲ့ကာမသွားနဲ့ဘွာသွားမချုပ်လားနာယုတ်ကိုသိတော့ဒိဋ္ဌာသွားနဲ့ဥစ္စာသွားမချုပ်လားအနိစ္စလက္ခဏာဒုက္ခသစ္စာဆိုတော့ကာမသွားနဲ့ဘွာသွားချုပ်တယ်အာသောတရား၄ပါးမကုန်လားကိုရင်သမုဒ္ဒသစ္စာမသိလားနောက်ခန္ဓာဇမသိလားနိရောဓသစ္စာလို့မဟုတ်ဘူးလားအဲ့အောင်ကြားတဲ့နိဗ္ဗာန်တိုင်းလို့မောလားဟဲ့ကဲကြားဆဲခန္ဓာကဖြစ်ဖြစ်ဘာသစ္စာလဲဒုက္ခသစ္စာပါဗျာသိတာကသိတာကနောက်ခန္ဓာမလားသစ္စာတော့အကွက်ဖယ်နှကွက်ရှိတကွက်နဲ့ဖယ်နှပါငါးလေးလီဤရှိသွဲကိုစာအုပ်ကြည့်ရစာအုပ်ကြည့်ရဟိုတကားလေးပြောတဲ့ဆိုတဲ့မှာအကွက်မကြဘူးပြောဘူး